ျမနာမည်ကဖြစ်ဘူးပါအသက်ကတော့20ရှိပါတယ်ဒါအကြောင်းကတော့ဒါရင်းချင်းကြောင့်တက်နေပါတယ်ဟိုတောင်ကုန်မြို့နယ်ကပြိုင်တာပါဆရာ9ရက်တည်းကတရားဥပဒေရအောင်ဆိုရင်ရှင်တော့ဆရာစကုတွေရေးချင်ပါတယ်ဘာဖြစ်လဲဆိုတော့သူရဲ့တချင်းသူရေးတဲ့တချင်းတွေကိုကြိုက်တယ်ခံနေတဲ့အရာတွေကိုကြိုက်တယ်ဆိုတာတချို့နေရာလေးတွေကောင်းတဲ့နေရာလေးတွေပါတယ်ဆူတတ်တဲ့ပုံစံလေးတွေလည်းတွေ့ရတယ်ဒါပေမဲ့နေရာတော်တော်များများမှာတော့အတန်တွေကအားပြူဝါတိတ်မရှိဘူးသူမီးနော်ပြီးတော့တချို့နေရာတွေကသူမီးကမရောက်တော့ဟိုအတန်အပြည့်နဲ့မဆိုခိုးတန်လေးတွေ headwise နေဆိုဆိုဖြစ်တယ်နော်အဲ့တော့တချင်းတစ်ပုဂ္ဂိုလ်ဆိုရင်နောက်တစ်ခါတကယ်အားပြည့်အင်ပြည့်နော်ဆူနိုင်အောင်ထပ်ပြီးတော့ကြိုးစားပါဦးနော်